asa because myomectomy operation won't look up. 4.5 centimeters, she did the fibroid alone, tongue up to about it. Hard tongue is in there, no? Hello. That one where talk your day again, children. Go on, baby. ခွဲကနေကနေထွက်လာပါပြီအဲခွဲစင်းမှုအားလုံးအဆင်ပြေပါတယ်တွေးတွင်းရဖို့ဟာကပထမဆုံးကတွေးရီဇာဗ်အလှူရှင်တယောက်စီကနေပြီးတော့တွေးထုတ်ထားတာအဲလိုအပ်မလိုအပ်တဲ့အတွက်ကြောင့်မလို့တွေးထုတ်တဲ့စီတွေးတွင်းရတဲ့စီနေရာလိုက်ပါတော့ရောက်ရောက်ချင်းမှာအဲပူသက်စေရင်ချဲပြီးတော့ဖားနောက်ဘက်ကနေပြီးတော့ဒီထုံစင်းနဲ့ထိုးရပါတော့အဲအဲ့ဒါပြီးသွားတဲ့အချိန်မှာ ကိုကတည်နေတယ်ပေါ့တကယ်လို့အိတ်ဆေးနဲ့ကိုကအိတ်ချင်နေဆိုရင်လည်းဒါအိတ်ဆေးထိုးခိုင်းနိုင်လို့ရှိရင်အိတ်ဆေးပါထိုးပါဘူးကိုကိုဖွဲနေရကိုဘာမှမတီးတော့ဘူးပဲနဲ့အိတ်ပျော်သွားတာပေါ့နော်ဆိုတော့ကျမကတော့အိတ်ဆေးထိုးတဲ့တိုင်းမှာမအိတ်ပျော်ပဲနဲ့ဆရာကိုဖွဲစိတ်တဲ့ဆရာလေးဆရာမလေးနဲ့စကားပြောနေတယ်ပဲပြီးသွားတယ်ဖွဲလိုက်တဲ့ဥစ္စာပေါ့နော်ဆိုတော့ဟိုအခုတော့ဘ
ဒီချက်အောက်ဘက်နားလေးပေါ့ဒီတအင်းရဲ့အပေါ်ဘက်အချမ်းနားလေးမှာအရင်အောက်မကြဘူးအပေါ်ဘက်အချမ်းလေးမှာခက်လောက်လိုက်တယ်ခွဲပြီးသွားတဲ့အခါမှာအထဲမှာရှိရတဲ့တအင်းကိုအေးရမှာအလုံးကိုထုတ်တယ်ထုတ်ပြီးသွားတဲ့အခါမှာအဲ့ဒီအလုံးနေရာကိုစတစ်ချ်ပြန်ပြီးတော့ချုပ်လိုက်တယ်ပြီးတအင်းကိုပြန်ချုပ်တယ် ပြီးတော့အပေါ်ကနေပြီးတော့အဲ့ဒီအသားကိုပြန်ပြီးတော့ချုပ်လိုက်တယ်ပေါ့နော်ဒီ၃၀ချုပ်ရပါတယ်ဆိုတော့ဟိုလောလောဆယ်တော့ဒီခွဲခန်းထဲကထွက်ထွက်ချင်းမှာတော့ထုံစည်းအချိန်နဲ့ဆိုတော့မနာဘူးပေါ့မနာလည်းနဲ့ဒီတိုင်းပဲနင်းနေတာပေါ့နော်အခုဆိုလို့ရှိရင်ခွဲခန်းထဲကထွက်ထွက်ပြီးချင်းနာရီဝဲလောက်သူတို့စောင့်ကြည့်ရယ်စောင့်ကြည့်ပြီးတော့ဒီဘက်အခန်းထဲပြန်ပို့တယ်ဒီဘက်အခန်းထဲမ
ตัวนี้ก็ไม่ใช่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 
အခုချိန်မှာခေါင်းထောင်လာလို့ခေါင်းကိုဟိုဘက်ဒီဘက်အရန်ထည့်လာလို့မှတ်လိုက်တာလို့လို့လို့ရှိရင်အဲ့ဒီခေါင်းကိုက်တဲ့ဟာဆွဲသွားနိုင်တယ်ပေါ့နော်ဆိုတော့အရန်လည်းအဲ့ဒါခံရခက်တယ်လို့ပြောပါတယ်ဆိုတော့ကျွန်တော်ဒီပုံစံအတိုင်းပဲည9နာရီအထိနေပါဆိုတော့ပြောတဲ့အတွက်ကြောင့်လို့ဒီပုံစံအတိုင်းပဲနေပါတယ်လို့မင်္ဂလာပါအခုတာခွဲပြီးတဲ့နောက်တနေ့ပေါ့ညတော့အေးလို့ပြောပါတယ်သူတို့အကိုက်ခဲပျောက်စီနဲ့အိတ်တဲ့အေးကိုအိတ်ပျော်ရစီကထိုးပြီးလိုက်တယ်နော်အပုံမှန်အားဖြင့်ကတော့မနေ့ကတနေ့ကခွဲရထွက်လာပြီးတော့ဘိုက်ကထုံစီပြဲပြီးတဲ့အချိန်မှာနည်းနည်းတင်းပြီးတော့နားတယ်ပေါ့ခွဲထားတာရောင်တဲ့နေရာတွေလည်းရှိနေတော့လေဆိုတော့ည6နာရီ9နာရီလောက်မှာတော့တစ်ချက်တော်တော်လေးနာတယ်ဒါပေမဲ့မခံမရိုက်နိုင်လုံးအောင်ဖြစ်တာမျိုးတော့မဟုတ်ဘူးဒီမနေ့လည်းနည်းနည်းလေးဟိုညင်းညင်းလေးတော့နာနေတယ်အဲဂျူဒူတောက်လာထူပေးပါတယ်ကျတော့ဆရာတွေဆရာမတွေကတော့ဒီနေ့ကိုစပြီးတော့နည်းနည်းလေးလမ်းလျှောက်ကြည့်ဖို့နဲ့ဟိုလှုပ်လှုပ်ရှားရှားနေကြည့်ဖို့ပြောပါတယ်မနေ့ကအဲ့လိုမျိုးလှုပ်လှုပ်ရှားရှားနေကြည့်လိုက်တာဟိုမတ်တက်ထပြီးတော့အင်္ဂါအခုကစီးပိုက်ဖြုတ်လိုက်ပြီစီးပိုက်ဖြုတ်လိုက်ပြီဆိုတော့မနက်ကမနက်ပိုင်းကစီးပိုက်ဖြုတ်လိုက်ပြီးတော့ကိုကကိုအင်္ဂါတော့မလို့လောက်တာအဆင်မပြေဘူးမူးပြီးတော့ချွေးတွေအရန်ထွက်ပြီးတွေ့ရနေသလိုတွေဖြစ်ပြီးတော့အဲ့ဒါပြန်ပြီးတော့ထိုင်ပြီးတော့ခရင်မောပြန်လှဲရတယ်အဲ့ဒါဒီနေ့တနေ့လုံးကတော့ဘက်ပန်နဲ့ပဲအိတ်ရထဲမှာပဲရှူပေါက်ရတာပေါ့နော်ဆိုတော့အခုကတော့ဟိုနေရတာတော့မနက်ကထက်စားရင်တော့အများကြီးပိုသက်သာတယ်ဖြစ်နိုင်တာကတော့မနက်ကတော့မနက်ကအထီးကအဲမူးမလဲခင်အထီးကဘိုက်ထဲမှာအရည်တွေပဲရှိရဒီနေ့ကတော့အစားတောက်ကတော့မပြတ်ဘူးအစားတောက်တော့စားနိုင်တယ်အဖက်ကတော့ဒီဆန်ပြုတ်ကြဲလို့ကအခုမှစားစားတာပေါ့မနက်ကတော့သူတို့သွေးသွင်းခိုင်းမလို့တောင်ဖြစ်တဲ့ဟိုအနီမီးယားနဲ့သွေးအားနည်းတာအရင်သွေးအားနည်းလို့ဖြစ်ပြီးဆိုတော့နှာခမ်းတွေကဖြူဘက်ဖြူရော်တွေရှာပြီးဖြူဘက်ဖြူရော်တွေဖြစ်ပြီးမျက်လုံးတွေလည်း
7.5 ကနေပြီးတော့တန်းလောက်ဖြစ်အောင်လို့ဒီတိုင်းဆေးအားနဲ့ဆေးတိုက်ပြီးသူလုပ်ခဲ့တာဆိုတော့လေအခု9.5ကိုလည်းဟိုသူဟိမနဲ့တခြားဆေးတွေပဲသူထပ်ပေးမယ်တဲ့သူမသွင်းနေတော့ဆိုပြီးတော့အဲ့လိုပြောလို့ဆိုတော့လောလောဆယ်တွေးရတော့နည်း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 နေသေးတယ်ဒါတွေကဒီလိုမျိုးဟိုမိုင်ယိုမက်တမီအတိုင်းနဲ့အလုံးကိုထုတ်တဲ့အခါမှာကြုံရတဲ့လူအများစုရဲ့ဟိုလက္ခဏာမှလည်းတွေးရနေတာပါပါတယ်
mingla ba di ni so yin da tat taya myaw ni ba di ni ya raw mne ya the sa yin a nyai a shi hne yak ka ne sa yin a nyai chin ni tu tet la ba de sia ma ri a ku ne ji chu kan wo lan shao wa lo ya bi naw pro ing na ma ba ji chu kan ing na ma ba ko a ko thai mi yo twa lo ya bi a gu chain thi yo ho wan ma twa thi sia ma yi ya le pyo de a ra pon man me de ไฟเท่ามาก็ปล่อยๆเลยไปซ่าท่าเลยอาชีดีไปมาได้ขาจ้าတော့ဘုန်းတော့မတော်သေးဘူးဒီနေ့စကြီးချူလို့ရပါပြီဒါကြီးချူပြီးတော့ပြန်ထွက်လာတာပါရင်တွင်းနဲ့ချူရတယ်အနာကတော့ तू ကအုတ်ထားတဲ့အတွက်ကြောင့်မလို့ရေဆူလဲပိတ်စားမရှိဘူးပေါ့နော်မင်းနဲ့စာဆားမလို့ပါအဲစေယောကသူနာပြူတွေကိုနေပြီးတော့အပြင်စာပေါ့နော်ဒီမီးရှိစတမ်းမီရှိစားလို့ရလားဆိုတော့စားလို့ရတယ်တဲ့ဒါပေမဲ့သူနဲ့ပါတဲ့မုံရင်းတို့မယုတ်သေးဘူးတော့မစားနိုင်တဲ့ဝန်ပြတ်မှဆိုလို့ဆိုတော့အဲ့ဒါကြီးဖယ်ပြီးတော့အခုဒါမီရှိစားမလို့ပါဒါကြတော့ဆေးရောကလာ provide လုပ်တဲ့လာပေးတဲ့စက်သား sandwich အဲ့တော့ဒီနှစ်ခုလုံးစားမယ်ပေါ့နော်ပြီးရင် actually လက်တစ်ခါလောက်တော့ပေါ့စားတော့ကတော့မပြတ်ဘူးဆေးရောစားတိုက်ခဲ့ရလေအဲနောက်ပြီးတော့ခံရတာကတော့အဆိုးဆုံးခံရတာကတော့ခွဲပြီးပြီးချင်းနေဒုတိယတနေ့အဲ့နှစ်ရက်ကတော့ခံရတယ်နောက်ပိုင်းမနေ့ကစပြီးတော့တော်တော်လေးထူထူထောင်ထောင်ဖြစ်လာတယ်ဒီနေ့အခုဆိုလို့ရှင်နေရတာတက်တောက်တက်တာပဲနာရာပြူလာလောလောဆယ်ပေါ့နော်လောလောဆယ်နာရာပြူလာမရှိဘူးခွဲပြီး9ရက်မြောက်တဲ့နေ့ပါကျွန်မအိမ်ပြန်ရောက်နေပါပြီမနေ့ကလည်းအဆင်အောင်ဆင်ပါတယ်မနေ့ကခွဲပြီး4ရက်မြောက်တဲ့နေ့အဲမနေ့ဆင်အောင်ဆင်ပါတယ်မနေ့ကတော့အလုပ်တွေများနေရတဲ့ဟိုဗီဒီယိုရိုက်တဲ့စီမရောက်လိုက်ဘူးဗီဒီယိုမရိုက်ထားမိလိုက်ဘူးအဲဒီမနေ့ကရောက်ရောက်ချင်းမှလည်းအဆင်ပြေပါတယ်အိမ်ကိုတက်တက်လှေကား17ထစ်လောက်ကိုကောင်းကောင်းတက်နိုင်ပါတယ်ဟိုအိမ်ထဲမှာပဲတော်တော်လာလာနောက်ပြီးတော့အစည်းအဝေးတွေတက်ပြစ်တယ်အွန်လိုင်းကနေပြီးတော့ပေါ့နော်ထိုင်တဲ့အခါမှာတော့နည်းနည်းအကြာကြီးတော့ထိုင်ပေမဲ့ထိုင်တာကြာလာတာနဲ့အမျှနာလာတာတော့ရှိရဲ့ပေါ့ဆိုတော့ကောင်းတာကတော့အဲ့လိုမျိုးသူ့ရဲ့နာလာတာနဲ့ position ကိုပြောင်းပြီးတော့လမ်းလေးရှောက်လိုက်လှဲလိုက်ထိုင်လိုက်ဖြည်းဖြည်းချင်းနဲ့တော့ဟိုတက်တောင်တက်တာဖြစ်အောင်တော့ခန္ဓာကခန္ဓာကိုယ်ကိုဒါဟိုညာပြီးတော့ခိုင်းနေရသေးတာပေါ့နော်မင်္ဂလာပါအဲဒီနေ့ဆိုလို့ရှိရင်မေလ29ရက်ခွဲခဲ့တဲ့ရက်ကမေလ23ဆိုတော့ဒါခွဲစိတ်ပြီး6ရက်မြောက်တဲ့နေ့ပေါ့နော်ပြီးခဲ့တဲ့ဇန်နဝါရီလကခွဲခဲ့ဒီနေ့စနေနေ့ပေါ့တပတ်လို့ပြောမလားပေါ့နော်ဆိုတော့ဒါအခုမနေ့စားပြီးတော့စေးတောင်းနေတာဖြစ်ပါတယ်လူကတော့တော်တော်လေးကိုလန်းလန်းဆက်ဆက်ပြန်ဖြစ်လာပါပြီနာရာတွေဘာတွေကတော့ဟိုအိယာနေပြီးတော့ပလက်ထတာတွေဘာတွေဆိုတော့နည်းနည်းတော့ထိမ့်ထိမ့်တိမ့်တိမ့်နဲ့ထရသေးတယ်လုံးဝလူကောင်းလို့တော့မဖြစ်နေသေးဘူးလမ်းလျှောက်လို့ရှိရင်လည်းဟိုကိုယ့်အကိုထိမ့်ထိမ့်တိမ့်တိမ့်နဲ့ထလို့ရပြီလမ်းလျှောက်တာပါ냐ဆိုရင်လည်းကိုင်စရာမလိုပဲနဲ့ကိုယ့်အကိုသွားလို့ရနေပြီပေါ့နော်ဟိုခါတိုင်းလိုမျိုးအရင်အင်းနဲ့အားနဲ့သွားလို့မရသေးတာတခုပဲရှိပါတယ်ဟိုကိုယ့်ရဲ့လုံနေကြနေစဉ်ကိစ္စရက်တွေကိုလုံလို့ရနေပါပြီဆိုတော့ဆရာမကြီးနဲ့ရတော့ဘုံတခုနဲ့ကြာရင်ရချင်းပြန်ပြီးတော့ပြဖို့ရှိပါတယ်ဟုတ်မင်္ဂလာပါအခုခွဲစိတ်ပြီး10ရက်မြောက်နေ့မှာဆရာမကြီးနဲ့ရချင်းသွားပြဖို့ဖြစ်ပါတယ်ဆရာမကြီးနဲ့ပြပြီးတော့ပြန်လာပါပြီဒီနေ့အနာချုပ်ရိုးကိုဟာအပေါ်ကခွန်းကိုဖယ်လိုက်ပါပြီအချိန်နေကောင်းပါတယ်တဲ့အနောက်တလနေမှာပဲပြန်ပြရပါမယ်ဘယ်လီလှုပ်တာအိထမတင်လှုပ်တာလွဲပြီးတော့ကြံတဲ့ကိုလက်လှူရှာမှုအကုန်လုံးလှုပ်လို့ရပြီလို့ပြောပါတယ်ဟုတ်
ซีรีส์เนี่ยဖြုတ်လိုက်ပါတယ်ဗိုက်တာကပ်တလုံးမဲ့တောက်ဖို့ကြံပါတယ်နောက်တလနေ့ပြန်ရချင်းပြပါမယ်ဟုတ်ကျွန်မရဲ့အတွေ့အကြုံပေါ်မှာမူတည်ပြီးတော့ဟိုကျွန်တော်နိုင်ငံမှာရှိတဲ့ညီမတွေကိုဒါ ဟိုချင့်ချင်နေတဲ့လူတွေလည်းရှိမှာပါအဲ့တော့ဟိုဒါကတော့ဆရာဝန်တွေကလည်းအကြံပြုမှာပါတကယ်လို့ခွဲဖို့လိုတဲ့ဆိုလို့ရှိရင်လည်းကိုယ့်အတွက်ဒီအချိန်လေး၃-၄ရက်ပေးပြီးတော့စေးုံတက်လိုက်တာဒီကျွန်မထင်တယ်ကျွန်မအတွက်တော့ဒါအင်မတန်မှမှန်ကန်တဲ့ဒါအဆုံးဖြတ်တစ်ခုပဲလို့ကျွန်မဟိုကိုယ့်ကိုယ်ကိုကျေနပ်ပါတယ်ဒီဂျာထဲမှာ၆ပတ်လောက်ကိုကိုနည်းနည်းအနေထိုင်ဆင်ကျင်လိုက်ပ
ဟိုနောက်ပိုင်းကိစ္စလောလောဆယ်မှာဒီကိုယ့်ရဲ့လက်ရှိလုပ်ငန်းခွင်မှာသူအားနေခြင်းဒီပင်မန်းခြင်းနေနဲ့เนาะဒီနှလုံးခုန်မြန်ပြီးတော့ကိုယ်တကယ်ဟိုနေစဉ်လုပ်နေတဲ့အလုပ်တွေမှာပွားပြီးတော့ဟိုတက်ရောက်မှုအကြီးကြီး impact သွားဖြစ်ပါတယ်ဆိုတော့ဒါတွေကိုလည်းဒါကာကွယ်ဖို့ဟိုကာကွယ်ပြီးသားဖြည့်ရှင်းပြီးသားရောက်ပါတယ်ဟိုအခုလိုမျိုးဒီကျမရဲ့ဒီဗီဒီယိုကလစ်ကိုကြည့်ရှုနေတဲ့သူတွေအကုန်လုံးကိုလည်းကျမ်းမာချမ်းသာကြပါစေလို့ကျမအနေနဲ့ဒါဆုတောင်းမေတ္တာပို့ပါတယ်လို့